Pensavo che tieni ma solo io qua mai poco tieni ma solo levira tutto me sao ni tie no ma le tien so la yang gao ne tisu ba go name le mai sa pi ba name ya su mo ma atak ka 33 ni shi ba bi pyin u le ya la pyai na ma shin a so mic ne design ne long lan twat ke ya su ra ro personal lo byo ji naw de sin ma ti de pu pi yo ho kaung me che ni myo du du let twae pi yo lou chin ma de ညနာလေးကချစ်စရာတွေเนาะကိုစားနေရပြောနေရပုံလေးอ่ะဘာရဲရင်ကြီးနေပါလားဒီမလဲလဲလေးနှုတ်မဆိုကိုအောင်တယောက်လေးတယောက်တည်းအေးဆေးယူပါမလဲအဲ့လိုဖြစ်မှာဆိုလို့လဲလှဲ့လာပြီဟာညီမလေးရဲ့ဆိုသွားတာလေးဟိုကျွနေလေးတွေကလည်းသေတတ်တယ်ပေါ့เนาะဒါပေမဲ့ကိုစားနေစီပဲသွားလိုက်ပါမဟုတ်လို့ရဲ့လိုတဲ့နေရာလေးတော့ရှိတယ်เนาะအထက်တော့စူးစမ်းရပါမယ်အဲ့လိုထပ်စူးစမ်းဖို့အတွက်ဟိုဆက်ပြီးတော့လဲမျှော်ဝေပေးချင်ပါတယ်เนาะအမဘက်ကဟုတ်လေအခုကစုံတင်ပါတဲ့တချင်းလေးဆိုတာเนาะဟုတ်ကဲ့စုံတင်ပါတဲ့ကိုရိုးဆိုတာလုံးဝအတူတူတွဲပြီးတော့တောက်လျှောက်ဆိုလာခဲ့တာဆိုတော့အဲအထားလေးတွေတော့ပို့ပြီးတော့နီးစက်ပြောပြနိုင်လိမ့်မယ်လို့ထင်တယ်လို့ဖြစ်မလဲဟောဘယ်လိုကြောက်လဲကြည့်ရမလဲအာကြီးတယ်လားအာကြီးတယ်ကိုမဇနီရွေးပါတယ်ဟောရွေးလိုက်လားနီးနီးရွေးလိုက်တာမင်းတို့ဒီလားဟုတ်ပါရဲ့ဟုတ်ပါရဲ့ဒီကမှာကြားလိုက်ပါဘောပြောရလူရဆိုမတဲခွဲဖြစ်နေပြီမကြားလိုက်ဘူးကြားလိုက်ဘောငါကြည့်လေချင်းသားခင်ဗျကျေးဇူးပါဒီမလေးဘောကြီးစေအဲโอเคโอเคတော့နော်ညနာလေးချိုးနာရဲ့ကွာ